ဒီနေ့ကတော့အရင်ဗီဒီယိုနဲ့မတူဘဲနဲ့ရင်းနှီးမှုဇနီးမောင်နဲ့ပြီးခဲ့တဲ့နှစ်လလောက်ကဝေဆောင်ကိုဟန်နီမူသွားခဲ့တဲ့ဗီဒီယိုလေးပေါ့နော်။ So 9ခွေ6လောက်ထွက်လာပြီးတော့အခုပြည်ကြီးမှန်နိုင်မှာခဏနားပါတယ်။ပြီးတော့ရင်းနှီးတို့ခင်းဆက်သွားပါတယ်။the pan beach resort မှာတည်ခဲ့ပါတယ်သူကတခြား resort တွေနဲ့မတူတာကြောင့်လေအရန်ကိုစိတ်ရင်ပြီးတော့မှတပောင်ကလုံးဝဆန်တဲ့ five pool bay ရယ်ပေါ့နော် swimming pool ကလည်းပင်လယ်နဲ့တဆက်တည်းဆိုတော့အရန်သဘောကျလို့တခါလေး booking တင်ခဲ့ရပါဘောနော်ဖုန်းနဲ့ booking တင်ခဲ့ရပါဘောနော် honeymoon ကပဲ address လို့ပြောတဲ့ address အခန်းလေးမှာလည်းဒီ honeymoon ဆိုပြီးတော့ပေါ့နော်တခြားလေးရေးပေးထားလို့လည်းအရန်သဘောကျပါတယ်ဘန်ကူတိုက်ပြီးမှလေအရင်ကြည့်တယ်နောက်မှအခန်းတွေထပ်ရှိသေးတယ်မြင်မြိုက်ဖြစ်လာပြီပေါ့နော်အဲဒီမင်းကစီဗျူးလေးယူထားတာဆိုတော့ရှူကင်းကလည်းအရင်ကိုလှပါတယ်ဒီခန်းထဲကနေပဲပင်လယ်ယူထိုင်ရှိနေတော့မှတော်တော်လေးကိုကျေနပ်နေပြီပေါ့နော် first day ကတော့ယမင်းတို့ခီးပန်းလာလေဖြစ်တဲ့အတွက်ဘယ်မှမလေဖြစ်လိုက်ဘူးဒါတော့ second day ပေါ့နော်ယမင်းတို့ဒီ hotel မှာ buffet စားပြီးတော့ပင်လယ်မှာလန်ခဏရှောက်တယ်ထိမပင်လယ်ယူလို့ဒီငါးဖန်းနဲ့အုပ်စုနဲ့သွားတွေ့ရပေါ့နော်အဲ့တော့ကိုလည်းသွားပြီးတော့ကိုရောင်တရောင်နဲ့သတ်ဆက်စုရဲအမှန်တော့အဓိကသိချင်တာပေါ့ဘလူငါးဖန်းလဲဆိုတာတော့တော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်ဒါတော့ make up tutorial ရပြီးတော့ကြုံတုံးပေါ့နော်ယမင်းအမျိုးသားကိုဟိုရိုက်ခိုင်းတာပေါ့နော်ပင်းများတာဘာမှတော့မဟုတ်ဒါတော့ညနေပိုင်းမင်းတို့ရေကူးကန်လေးဆင်းနေပေါ့နော်ဒါတော့အမျိုးသားရေကူးရဲ့ယမင်းရောရေမကူးတတ်ဘူးအခုထိဒီကူပီတော့နေဝင်ချင်းလေးကိုတူတူကြည့်ရဲပြီးတော့အမင်းတို့ဒီဒါတော့နောက်ရက်ရောက်သွားပြီဘူဖေးစားရဲကန့်ချီမှာမနဲ့အစော်ကြီးခွန်ခွဲရှစ်လောက်လမ်းထားလျှောက်တယ်ပေါ့နော်အကျဉ်းမြောင်းနေမှာတော့အမင်းတို့ကဒီကျွန်းတုံကျွန်းခီးစင်ကိုသွားပြစ်တယ်ပေါ့နော်ဒါတော့ပထမဦးဆုံးမော်တော်စီးကူးတာဆိုတော့အရင်စိတ်လှုပ်ရှားပြီးတော့မှနည်းနည်းလေးကြောက်တယ်ဒါနဲ့ကြောက်တော့အရင်ပျော်ဖို့ကောင်းလာတယ်ပေါ့နော်ပထမဦးဆုံးတော့ညက်ကျွန်းကိုသွားပါတယ်သူကကြောက်လေဓာတ်ပုံလေးကိုချင်းတော့အရင်လာပြီမဲ့ဟိုကြောက်ခဲလေအရန်များပြီးတော့မှလင်းဖေကတော်တော်လေးမှတ်တော့အပေါ်ရောက်တော့ view point ရောက်တဲ့ခါနည်းနည်းလေးတော့မောတယ်ဒါပေမဲ့သူ့ရဲ့ရှုခင်းကိုမြင်လိုက်ရတဲ့အခါမှာအမောပြေသွားတယ်။အဲ့ effect မှထည့်စရာမလိုပါဘူးအရန်ကိုဓာတ်ပုံလေး video ရလှတာပါ။ဒါတော့ကျွန်းလျားရှိကျွန်းမှာယမင်းတို့ဒီ snorkeling activity လုပ်ခဲ့ရေပေါ့နော်။အနှက်ကြီးကိုပထမဆုံးယမင်းဆင်ပူတာဖြစ်တဲ့အတွက်အရန်ကိုကြောက်နေပါတယ်။အပြစ်မှလာပြုံးနေတာတော်တော်လေးကိုကြောက်နေရေပေါ့နော်။ဒါပေမဲ့ live check up ပါတော့အဆင်ပြေပါတယ်။အဲဒါတော့သူက GoPro နဲ့ရိုက်ပေးရဖြစ်တဲ့အတွက် activity လေးတော့ကောင်းကောင်းလေးရခဲ့တယ်။ဘူးကျွန်းတုံးကျွန်းလုံးကိုလေခဲ့ပြီဆိုတော့ယမင်းတို့ပြန်မာတော့မယ်လူတွေအကုန်လုံးလည်းရေဆူပြီးတော့ကျဆုပ်ဖြစ်နေပါပြီ။ဒါပေမဲ့အရန်ကိုအမှတ်တရဖြစ်တဲ့အတွက်အရန်လည်းပင်ပန်းကျူနှစ်ပါတယ်။ညဘက်ကျတော့ဒီငွေဆန် hotel နားလေးမှာ night market ရှိရဲ့အတွက်ယမင်းတို့ဒီတုတ်တုတ်လေးနဲ့ပဲသွားလေဖြစ်တယ်ပေါ့နော်။သူကကျတော့အဓိကဒီစားတောက်စရာဆိုင်လေးရဲ့အမှတ်တရပစ္စည်းလေးတွေရောင်းတာဆိုတော့ကျတော့အမှတ်တရဖြစ်ချင်တဲ့ trip လေးဆိုတော့လေလုံးလူရအကုန်လုံးတယ်သွားလူရအကုန်သွားတယ်ပေါ့နော်ဒါတော့ယမင်းတို့နောက်ဆုံးရက်မပြန်ခင်မှာကျွန်းတုံးကျွန်းကိုတုတ်တုတ်နဲ့ထပ်သွားခဲ့တယ်ပေါ့နော်ပထမဆုံးကျွန်းကတော့ဝေကျွန်းမှာဒါတော့ယမင်းကျုံလုံးဝင်းကဆုတ်ကောင်လေးကိုတွေ့လို့ဒီသဘောကျလို့ရိုက်လာတယ်ပါဒါနောက်တစ်ကျွန်းကတော့ဖျားသုံးစုကျွန်းပေါ့နော်သူကကျတော့လေလူကတော့အရန်ရှင်းတယ်ယမင်းတို့သွားတဲ့အချိန်ကြောင့်လည်းပါမယ်ထင်တယ်နေရာတော့တော်တော်ပူနေတဲ့အချိန်ဆိုတော့လွယ်တော့မလွယ်ဘူးပေါ့နော်ကိုကလေချင်းတော့လည်းတိချမ်းမှာပေါ့ဒါတော့နောက်ဆုံးသွားတဲ့ချွတ်တူများကျွန်းမှာစင်စခန်းကိုစိတ်ထဲကအရန်ကိုမျှော်လင့်နေရပါတော့နော်အခုတော့ယမင်းအရန်သွားချင်တဲ့စင်စခန်းရလာပါပြီစင်စခန်းရဲ့နာမည်ကတော့မိုးမခစင်စခန်းပါဒါယမင်းအမျိုးသားလေးကိုသွားချင်တဲ့နေရာလေးအကုန်ပင်ပန်းခံပြီးလိုက်ပို့ပေးပါတယ်ဒါတော့ယမင်းဒီစင်လေးအရင်ချစ်ဖို့ကောင်းလို့သူ့ကိုအစာလေးချွေးမယ်ပေါ့နော်မိုမိုရီကတားလီမာတော့လေအငယ်ဆုံးလေးကလွှဲရင်တခြားမိုမိုရီကိုတန်ချိုးအောင်ခတ်စရာမလိုဘူးစင်ဦးစီးစင်ထင်းလေးကလည်းဒီစင်လေးရဲ့အကြောင်းကိုတခြားလေးစိတ်ရှိရှိနဲ့ရှင်းပြပေးရဲဆိုတော့ယမင်းတို့တော့အကျိုးလည်းနှက်ပါတယ်ဒါတော့ယမင်းတို့မပြန်ခင်ညလေးပေါ့နော်ဒါယမင်းအိမ်မက်ထင်းမှာဆိုလို့ရှိရင်ပင်လေးရဒီနေဝင်ပြီးသွားတဲ့နောက်ခံနေနဲ့ရိုက်ချင်တဲ့ဓာတ်ပုံရိုက်ချင်တဲ့အိမ်ပလေးရှိရဲ့အဲ့ဒါအရင်တေချာလေးရိုက်ဖြစ်အောင်ရိုက်ခဲ့ရပေါ့နော်နောက်တစ်ရက်ကျတော့မနက်အစောကြီးပဲရန်ကုန်ပြန်ထွက်ပါတယ်ညဘက်ကျတော့ရင်းတို့ရန်ကုန်ပြန်ရောက်တယ်ပေါ့နော်ဒီကဗီဒီယိုမဟုတ်ပေမဲ့အမှတ်တရလေးပြန်ရိုက်ချင်ရပေါ့နော်အစော
ုပ်ကြည့်ပြီးအတွက်ကျေးဇူးများတင်ပါတယ်။